Hello, ladies and gentlemen, gang, song ga. ရှေ့ရတင်ကနမှာကျွန်တော်မိတ်ဆွေတို့ကိုရိုးနဲ့ကော်လံတွေအကြောင်းသင်ကြားခဲ့ပြီးတယ်။ဒီတင်ကနမှာတော့ကျွန်တော်တို့က device type တွေအကြောင်းသွားမယ်။ကျွန်တော် boost strap မှာ device အမျိုးအစားတွေကို5မျိုးအဖြစ်ခွဲခြားထားတယ်။ XL, extra large, LG, large, MD, medium device, SM, small device နဲ့ XX, extra small device တို့ဆိုပြီးခွဲခြားထားတာ။အဲ့တော့ XM ဆိုတာက extra large device ကျွန်တော်တို့ကမတူညီတဲ့ screen တွေမှာကျွန်တော်တို့ရဲ့ website ကိုဖော်ပြတော့မှာအကယ်၍များ user ကသုံးတဲ့ screen က extra large device ဖြစ်တယ်ဆိုရင် extra large device ဆိုတာကျွန်တော်တို့က desktop computer တွေကိုခေါ်ရတယ်နော်အဲ့တော့ user ကကျွန်တော်တို့ website ကိုလာကြည့်တယ်ဒါကသူကြည့်တဲ့ browser ပေါ့ဒီမှာ Firefox ဖြစ်ဖြစ် Google Chrome ဖြစ်ဖြစ်ဖုန်းရဲ့ browser တစ်ခုခုဖြစ်ဖြစ် MIDI browser ဖြစ်ဖြစ်ပေါ့ဟုတ်ပြီနော်တစ်ခုခုနဲ့လာကြည့်မှာအဲ့တော့အဲ့ဒီ browser ကိုသူဘယ်မှာတုံးနေတာလဲဖုန်းမှာတုံးနေတာလား computer မှာတုံးနေတာလားအဲ့တော့ကျွန်တော်တို့ website ကဒီမှာရှိတယ် user ကျွန်တော်တို့ website ကို down ယူပြီးကြည့်မယ်ကြည့်တဲ့အခါမှာကျွန်တော်တို့က user ရဲ့ screen size ကိုကြည့်လိုက်တယ်ဖုန်းဖြစ်ဖြစ် computer ဖြစ်ဖြစ် laptop ဖြစ်ဖြစ် desktop ဖြစ်ဖြစ်ကျောင်းကမဆိုင်ဘူးဟုတ်နော်ကျောင်းက use site ကဒီ screen ရဲ့အရွယ်အစားဘယ်လောက်ရှိလဲအရှိအလျား width ဘယ်လောက်ရှိလဲ height ဘယ်လောက်ရှိလဲဒါကို use site ပါအဲ့တော့ပိတ်တက်ကလာကြည့်တဲ့ပိတ်တက်ရဲ့ computer ကတော့မဟုတ်လာကြည့်တဲ့ပိတ်တက်ရဲ့ device screen က1200 pixel နဲ့ attack မှာဖြစ်နေတော့ပြီးတော့ screen resolution ဒီ width က1200 pixel နဲ့ attack မှာရှိနေဒါဆိုကျွန်တော်တို့က XM column နဲ့အလုံးလုံးပဲဟုတ်ပြီနော်လက်တွေ့ကျွန်တော်တစ်ချက်ပြပေးမယ်တစ်ခုစီကျွန်တော်တို့ရှင်းကြမယ်လက်တွေ့ပြပေးဖို့အတွက်အရင်ဆုံးကျွန်တော်ကရှေ့ရသင်ခန်းစာမှာတိရောက်ခဲ့တဲ့ default template ကို copy ကူးမယ် control C ပြီးရင် control V နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော် BX underscore 7 underscore DEVICES device များလို့ပြောလိုက်မယ်ဟုတ်ပြီနော်အရင်သင်ခန်းစာ file ကိုပိတ်ထားမယ်အခုဒီမှာသင်ခန်းစာအတက်မှာဆိုကြပါစို့ကျွန်တော်တို့မှာ div တစ်ခုရှိမယ်သူ့ကိုကျွန်တော်တို့ကဘာလို့ပေးမလဲဆိုတော့ HDR header လို့ပေးမယ်နောက် header disk မှာကျွန်တော်တို့မှာလာပြီး HDR header title လို့ပြောထားလိုက်မယ် TI TLE title တိဒါဟုတ် TI TLE title တိဒါဘာလို့သူ့ background color လေးထားထားမယ် BG ကိုကျွန်တော်က danger လို့ထားထားလိုက်မယ်ပြီးရင်ကျွန်တော် save ပြီးတော့အဲဒီမှာ browser မှာတစ်ချက် run လိုက်မယ် run ပြီးတော့ကျွန်တော်ကအရင် account တင်ခန်းစာတွေကိုခဏပိတ်ထားလိုက်မယ် browser မှာ run ရင်သူက header title လို့တွေ့ရမယ်ကျွန်တော် developer 2လေးကိုတစ်ချက်ဖွင့်လိုက်မယ် developer 2ကိုတစ်ချက်ဖွင့်လိုက်ပြီးတော့ဒီကမလိုတာကိုတစ်ချက်ပိတ်ထားမယ်ဒီမှာကျတော့ကျွန်တော်တို့ကကြည့်လိုက်ရင်သူက1204 pixel ရှိရတွေ့ရလိမ့်မယ်ကျွန်တော်တို့က1200ရဲ့ attack ကဘာ device တွေလဲ extra large device လို့ပြောထားလဲနော်1200ရဲ့ attack ကအဲ့တော့ကျွန်တော်တို့ဘယ်ကိုရောက်နေပြီလဲ extra large device တွေကိုရောက်နေပြီ။ဘာကြောင့်လဲ1200ရဲ့ attack ဖြစ်နေလို့ဒီအောက်ရောက်သွားရင်တော့ကျွန်တော်တို့ extra large တွေမဟုတ်တော့ဘူး။810 pixel ပဲရှိတဲ့အတွက်ကြောင့်ပိုကြီးလာလေ1200ထက်အကျော်ရောက်လာတာနဲ့စပြီးကျွန်တော်တို့မျှော်လင့်ထားတဲ့ Harry ရဲ့ XM or XM ဆိုတဲ့ extra large device ကိုရောက်သွားလိမ့်မယ်။ဟုတ်ပြီနော်။အဲ့တော့ extra large device မှာကျွန်တော်တို့မလုပ်ချင်တာလဲ extra large device မှာကျွန်တော်တို့ column တက်မှတ်ခြင်းနဲ့ column တက်မှတ်မယ်ဘာမှလဲဆိုတော့ extra large device မှာ extra large device မှာဘယ်နဲ့ column တက်မှတ်မလဲဆိုတော့5 column ပဲတက်မှတ်မယ်4 column ပဲတက်မှတ်မယ်လို့ပြောလိုက်မယ်။ဒါဆိုကျွန်တော်တို့တစ်ချက်လာပြီးမှ refresh လုပ်မယ်။ပြီးရင် extra large device မှာကြည့်လိုက်ရင်4 column ပဲတွေ့ရတယ်။ဘာကြောင့်လဲ extra large device site ဖြစ်နေတဲ့1200ရဲ့အထက်ကိုကျော်နေပြီလေဟုတ်တယ်မလား။အဲ့ဒါဆိုရင်ဒါက extra large device သူ့အကူကျင်းလိုက်မယ် extra large device မဟုတ်တော့တဲ့အခြေအနေတွားလာရင်တော့အပြည့်ယူရမယ်ဆိုလို့တွေ့ရမယ်။ extra large မှာကျတော့4 column အတိပဲယူရမယ်ဆိုရင်နော်။အဲ့ဒါကကျွန်တော်တို့က extra large device အဲ့ဒါဆိုကျွန်တော်တို့ကနောက်တစ် column တစ်ခုဖန်တီးကြည့်အောင် div တစ်ခုဖန်တီးကြည့်မယ်နော်သူ့ကိုကျွန်တော်ကလာပြီးတော့သူ့ကိုနာမည်ကိုကျွန်တော်က SCCOND second လို့ပဲပေးထားမယ်အဲ့တော့ဒီမှာနောက်တစ် div တစ်ခုမှတ်ထားပြီးတော့ဒီပေါ်မှာပဲပြလို့လည်းရတာနော် extra large device မှာ4 column ပြီးရင်ကျွန်တော် nother device မျိုးစားတစ်ခုလေ့လာကြည့်အောင် large device ဆိုတာဘယ်အခြေအနေကိုခေါ်ရလဲဆိုတော့ကျွန်တော်တို့ရဲ့ screen က992 pixel နဲ့အထက်ဖြစ်တဲ့အချိန်ကြာရင်အဲ့ဒါကိုကျွန်တော်တို့ large device လို့ခေါ်တယ်992 pixel နဲ့အထက်ဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်ဒီမှာလာပြီးတော့ကျွန်တော်ချင်းမယ်နော်ဒီဘွားမိတ်ဆွေ pixel လေးတွေကိုတစ်ချက်ကြည့်ထားမယ်992 pixel အထက်ဆိုတာဒါတွေအားလုံးကအထက်ဒီပဲဒီနော်992ရဲ့အောက်ကိုရောက်သွားမှလာရင်992ဒီအထိကကျွန်တော်တို့က large device တွေပဲအဲ့အောက်ကိုရောက်သွားမှလာရင် large device မဟုတ်တော့တာနော်အဲ့ဒါဒီမှာလာပြီးတော့ကျွန်တော်တို့က screen အကြီးကြီးမှာတော့ extra large device မှာတော့4 column ယူမယ်ပြီးရင်ကျွန်တော်တို့က column LG large device မှာကြတော့6 column ယူမယ်လို့ကျွန်တော်တို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်လာပြီးဒီမှာအဆုံးအဝါဘဝင်းတို့ပဲတစ်ချက်ပြန်ဖွင့်မယ် refresh လုပ်ပြီး run ကြည့်မယ်ဟုတ်ပြီနော်သူက
ကျွန်တော်တက်မှတ်ထားတာ extra large device မှာဘယ်နှကော်လိုင်းနဲ့လဲ extra large device မှာကျွန်တော်၄ကော်လိုင်းနဲ့ဒါဆိုရင်1138ဆိုတော့1200ထက်ကျော်တဲ့အတွက်ကြောင့် extra large device မှာ4ကော်လိုင်းဟုတ်ပြီနော်အခုကျွန်တော်နည်းနည်းကျင်းဝါလိုက်မယ်ကျင်းတော့1200အောက်ကိုရောက်တာနဲ့6ကော်လိုင်းဖြစ်သွားတယ်တက်မလားဒီမိဘဖြစ်တဲ့ဒီအဖြူအောင် area ရဲ့တဝက်အတိယူသွားတာဒီမှာနော်နောက်တစ်တဝက်ညာဘက်ကတဝက်ကဒီဘက်မှာလေနော်တော့အတီယူပါ extra large device ရဲ့အောက်ကိုရောက်သွားလို့လေနော်အခုကျွန်တော်ပို့ပြီးတိတာအောင်ဒီ title လေးကိုကျွန်တော်တို့က h1 tag နဲ့ပြောင်းလိုက်မယ် h1 tag နဲ့ title လို့တစ်ချက်ပြောင်းထားမယ်ပြီးရင် boost ရဲ့ class တစ်ခုဖြစ်တဲ့နောက်ပိုင်း title နဲ့လည်းကျွန်တော်အသေးစိတ်မိတ်ဆက်ပေးအောင်ပါပါ display display ကိုကျွန်တော် tree လောက်ထားလိုက်မယ်နော်အဲ့ဒါဆိုကျွန်တော်တို့က screen ကြီးရောပါလေနော် area ကြီးရောပါဟုတ်ပြီနော်အဲ့တော့1188ဆိုတော့ကျွန်တော်တို့မျှော်လင့်ထားလို့1200ရဲ့အထက်မဟုတ်တော့ဘူး1200ရဲ့အောက်1200ရဲ့အောက်ဘလောက်ရဲ့အထက်တော့ဖြစ်နေသေးလဲ962ရဲ့အထက်တော့ဖြစ်နေသေးတယ်အဲ့ဒါဆိုရင် large device အမျိုးအစားဖြစ်တဲ့အတွက်ကြောင့်အဲ့ large device အမျိုးအစားမှာကျွန်တော်တို့ရဲ့ပေါ်ပြရတဲ့ဒီ div လေးကမိဘရဲ့တဝက်ဖြစ်နေတော့မလားမိဘရဲ့တဝက်ကိုဖြစ်နေတယ်အဲ့ထက်ပိုပြီးကြီးလာရင်တော့နေသွားတယ်1200ရဲ့အထက်ကိုကျော်လာတယ်ဒီကောင်ဒီအနီရောင် area လေးကနည်းနည်းကျင်းသွားတာတွေ့လိမ့်မယ်1200ရဲ့အောက်သွားဆိုရင်ပြန်ကျယ်လာပြီတွေ့မလားမှာ break point ကိုပြန်ရောက်လာလို့နော်အောက်ရောက်သွားကျင်းသွားတယ်အပေါ်အထက်ရောက်သွားရင်ပို့ပြီး screen ကြီးလာတာလည်းသူကသေးသွားတယ် screen နည်းနည်းသေး large device ရောက်တာလည်းနည်းနည်းကြီးသွားတယ်နော်အဲ့တော့နောက်တစ်ခုကျွန်တော်လေ့လာကြည့်မယ် median device median device ဆိုတာ968 pixel နဲ့အထက် device တွေအားလုံးကို median device လို့ခေါ်တယ်အဲ့တော့ကျွန်တော်တို့က median device ဆိုတာက968 pixel အထက်ဆိုတော့ဒီမှာလာပြီးတော့ကျွန်တော်တို့က median device မှာဆိုရင်ဆိုပြီးတော့လာပြီးတတ်မှတ်မယ်ဒီကောင် h1 ကိုအောက်ကိုချမယ်ကျွန်တော်နည်းနည်းကုတ်ရေးတာရှည်ရုံမှာဖြစ်တဲ့အတွက်ကြောင့်နော်အဲ့တော့မီကော်လန်အမျိုးအစားကို median device မှာဆိုရင်ကျွန်တော်တို့က8ကော်လန်ယူမယ်လို့ပြောလိုက်မယ်ဟုတ်ပြီနော်8ကော်လန်ယူမယ်လို့ပြောရင်ကျွန်တော်တို့ဒီမှာ live refresh လုပ်ပြီး run ကြည့်မယ်ဒီကောင်ကို refresh လုပ်မယ်အောက်ကိုချသွားမယ်968အောက်အထက်ရောက်အောင်962အောက်ရောက်အောင်ကြည့်လိုက်962အောက်ကျော်တာနဲ့တူက8ကော်လန်8ကော်လန်သာယူရညာဘက်မှာ4ကော်လန်သာပဲကျန်တော့တယ်ဘာကြောင့်လဲမိဘ12ကော်လန်ရှိတယ်အဲ့ဒီအချိန်မှာကျွန်တော်က median device လဲရောက်လဲရောက်တော့မိဘ12ကော်လန်ရဲ့8ကော်လန်ပဲယူမယ်ပြောလိုက်တယ်ဟုတ်တယ်မလား8ကော်လန်ယူမယ်ပြောလိုက်တယ်အဲ့တော့ large device မှာတော့ကျွန်တော်က6ကော်လန်ယူမယ်လို့ပြောထားတယ်တော်မလား large device နော် extra large မှာကျတော့4ကော်လန်ပဲယူမယ်ဆိုတော့သေးသွားတယ်ဒီကော်လန်အရွယ်အစားလေးကမတူညီတဲ့ screen ရွယ်စားပုံမူတည်ပြီးတော့သေးလိုက်ကြီးလိုက်ပြောင်းမိတ်ဆွေတွေ့ရတယ်မှာဒီမှာကြီးလာပြီเนาะအဲ့ထက်ကြီးွားတော့မယ်တဖြည်းဖြည်းကျေးလာတယ် break point ရောက်တော့မယ်ရောက်ပြီးကြီးွားတဖြည်းဖြည်းတယ်เนาะဟုတ်ပြီနော်အခုကျွန်တော်နောက်ထပ်တစ်ခုထပ်လေ့လာကြည့်ရအောင် small device small device ဆိုတာဘာကိုပြောရလဲဆိုတော့986 pixel ရဲ့အထက်ကို small device အဖြစ်တက်မှတ်ထားတာဟုတ်ပြီနော်အဲ့တော့986 pixel ရဲ့အထက် small device မှာလည်းလာပြီးတော့ကျွန်တော်ကော်လန်လေးကိုလာတက်မှတ်မယ်အကယ်၍များကော်လန်ရဲ့ဒီကော်လန်က small device ဖြစ်ခဲ့မယ်ဆိုရင်ဟုတ်ပြီနော်small device ဖြစ်ခဲ့မယ်ဆိုရင် column ကိုကျွန်တော်ကတန်း column ယူမယ်လို့ပြောလိုက်မယ်ဟုတ်ပြီနော်တန်း column ယူမယ်လို့ပြောပြီးတော့ကျွန်တော် refresh tab ပြန်နှိပ်မယ် small device ဖြစ်အောင်ရွှေ့သွားလိုက်ကြည့်လိုက်တန်း column ဖြစ်သွားတယ်နှစ် column သာပဲညာဘက်မှာကျန်တော့ရနော် small device ဖြစ်သွားလို့968 pixel အောက်ပေါ့ဗျာနော်သူ့ရဲ့အထက်ရောက်လာနည်းနည်းချင်းပဲအဲ့ဒါအထက်ပိုရောက်လာတဲ့သူ့ area နည်းနည်းချင်းပဲအဲ့ဒီအထက် extra large device တွေရောက်လာနည်းနည်းပိုချင်းသွားမယ်လေနော် okay နောက်ထပ်ကျွန်တော်တစ်ခုထပ်လုပ်ကြည့်ရအောင်နောက်ဆုံးတစ်ခုကကြတော့ကျွန်တော်တို့က extra small device တအားသေးတဲ့ဖုန်း screen တွေ device screen တွေကိုကျွန်တော်တစ်ချက်ပြောတာပါအဲ့ကြဘယ်ပေသေးကိုပြောရလဲဆိုတော့သူကအပေါ်က device ရဲ့အရွယ်စားအောက်ပေါ့ဗျာနော်986 pixel ရဲ့အောက်အားလုံးက extra small device တဲ့ okay ကျွန်တော်တဘောပေါက်သွားပြီဆိုတော့ဒီကောင်ကိုခဏရက်ထားတော့မယ်ဒီဘက်မှာပဲအလာပြီးအလုပ်လုပ်ကြည့်အောင် extra small device column ကိုဘယ်လောက်ထားမှာလဲ axax extra small device မှာ12 column အပြည့်ထားမယ်လို့တကယ်တော့ extra small မှာတော့ကျွန်တော်အမြဲတမ်း boost stock ကအပြည့်ထားထားပေးတာပါအခုကျွန်တော် refresh လုပ်လိုက်တယ်လုံးဝ screen size အကြီးဆုံးကြီးနော်ဒါ desktop computer ကြီးမျိုးပေါ့ဗျာနော်အဲ့ကြာကျွန်တော်ထောက်ဟိုဒီပုံစံပေါက်နေတယ်အဲ့ထက်နည်းနည်းကျေးလာတာနဲ့သူက computer size တွေရောက်သွားပြီ large device တွေရောက်သွားပြီ LG state နော်ဒီက LG state ကိုရောက်လာတာမှာကျွန်တော်တို့တတ်မှတ်ထားတယ် LG မှာ6 column ဆိုတာဖြစ်လာတာလေနော်အာပြီးရင်ကျွန်တော်တို့ကအဲ့ဒီအောက်ကိုထပ်ဆင်းပြီဆိုရင်962ရဲ့အောက်ကိုရောက်ပြီဆိုတာနဲ့ကျွန်တော် screen ကနည်းနည်းထပ်ပြီးကျင်လာပြီ8 column ဖြစ်လာတယ်ဘယ် condition ကိုရောက်နေပြီလဲကျွန်တော်က median device condition ကိုရောက်နေပြီအဲ့ဒါကျွန်တော်တို့ထပ်ကျင်းလိုက်တာနဲ့ area ထပ်ပြီးကျေသွားတယ်တမလားတန်း column ဖြောသွားပြီအဲ့ဒါဘယ် device အခြေအနေလဲ small device အခြေအနေကိုရောက်နေပြီအဲ့ထက်ကျွန်တော်တို့ပို့ချင်းလိုက်တာ ਨੇ လုံးဝ full ဖြစ်သွားပြီသူကသူ area ဒီမိဘဖြစ်တဲ့အဖြူအောင်ရဲ့အပြည့်ကိုယူသွားပြီလောလောဆယ်ကျွန်တော်နှိုင်းရှင်တာမိဘဖြစ်တဲ့အဖြူအောင်နဲ့နှိုင်းရှင်တာเนาะအဲ့တော့အကြီးဆုံးမှာမိဘဖြစ်တဲ့အဖြူအောင်ရဲ့6 column
4 column သူ့ရဲ့အောက်မှာ median device မှာဆိုရင် 6 column small sorry large device မှာဆို 6 column median device မှာဆိုရင် 8 column ပြီးရင်ကျွန်တော်ဟာ small device မှာဆိုရင် 10 column ပြီးရင် extra small မှာဆိုရင်တော့ 12 column အပြည့်ရတာတွေ့ရလိမ့်မယ်မိတ်ဆွေဒီအနီရောင်ကြီးကိုကျွန်တော်ကအနီရောင်ပေါ်မှာစာတော့အဖြူအောင်လေးပြောင်းရင် tax y လို့ပြောင်းလို့ရတာနော် tax y လို့ပြောင်းလို့ရတယ် okay နော်ဒါ booster ရဲ့ class တွေပဲကျွန်တော်ခေါ်တော့ဦးနာလေနော်ကြီးလားဒေးလားမတူညီတဲ့ screen မှာမူတည်ပြီးတော့မတူညီတဲ့ site တွေပြောင်းနေတယ်ဟုတ်ပြီနော်ပို့ပြီးတည်အောင်လို့ကျွန်တော်နောက်တင်ခန်းသာကြရင် ဒီအချက်တွေကိုမိတ်ဆွေတို့တရားလေးတော့မှတ်ထားတရားလေးမှတ်ထားဘယ် screen size extra large ဆိုရင် 1200px အထက် large ဆိုရင် 960px အထက်စသဖြင့်မှတ်ထားလိုက်နောက်တင်ခန်းသာမှာကျွန်တော်ကပို့ပြီးနားလည်ပြီးမဲ့အချက်တစ်ချက်ကိုပြအောင်မယ်ကျေးဇူးများတင်ပါတယ် wifi cola ပါ santiticola.com